ငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုးလိုက်ပါရယ်ကျွန်နေ့နဲ့စပိမဲ့ Anime ကတော့ခိုင်ကျူနံပါတ်8ရဲ့ Episode 2အထိပဲဖြစ်ပါရယ်မိနာတို့အဖွဲ့လည်းဆေးရုံမှာခိုင်ကျူပေါ်လာတယ်သူ့ကိုပြက်ရှင်းရမယ်ဆေးရုံမှာတော့ခက်ကားတို့လည်းအထင်လွဲနေတာကိုရှင်းရှင်းရမယ်စီနီယာပြုံးပြလိုက်ပါလားဘိုးတော်လည်းအပြုံးတွေကြောင့်လက်သွားခဲ့ကကိုကြီးဘိုးလုံးနေတော့နေရန်ကိုထိမိလိုက်လို့ပြိုကျသွားခဲ့ပြီးအတန်ကြောင့်လူတွေထွက်ကြည့်တော့ခက်ကားကိုတွေ့သွားကြတယ်အမြန်လက်တော်စီနီယာဗရင်ဘောက်ကနေထွက်ပြေးကြဆို့ဆွဲဖွင့်လိုက်တော့ဗရင်ဘောက်မှာပြိုကျသွားခဲ့ကငါရဲ့ခန္ဓာကိုယ်ကရှယ်ကျန်းနေပါလားအချိန်မရှိဘူးလက်ကျဆို့စီနီယာတစ်ဖက်မှာတော့မီနာတို့အဖွဲ့လည်းခက်ကားထွက်ပြေးသွားတာကိုတီးသွားခဲ့ကြပြီးအီချီကာဝါလည်းစီနီယာကဘလိုလိုပြီးခိုက်ချူကောင်ဖြစ်သွားတာလဲတခြားအောင်တီးပြုတ်ရမယ်ခက်ကားရဲ့ခိုက်ချူပုံစံကပိုကျန်းလာခဲ့ပြီးတတိုင်ကငါ့ကိုယ်ပါရှယ်ကျိတ်လိုက်တယ်ကျွန်စရာကြီးပဲဟမ်ပုံပြန်ပြောင်းသွားပြီငကောပုံစံကိုပြန်မရသေးဘူးလေအီချီကာဝါရေကွန်တက်နေပြီဘာဖြစ်ပြန်တာလဲရှူပေါက်ချင်လို့ကွာခဏအောင်ထားဗျာမရတော့ဘူးဟာဒီရွယ်ကြီးကြောင့်မှသိပေါက်ချရင်ချက်စရာကြီးဘလို့ပေါက်မှာလဲခဏကိုကလည်းပုံမှန်မဟုတ်ဘူးလေပေါက်ချလိုက်တယ်ဟာစောက်ကျိုးနေကွာစူးလိုက်တဲ့ငါရဲ့ဘဝစိတ်လေလိုက်တာမိသွားရင်အဲ့ထက်ပိုဆိုးနေလိမ့်မယ်ထဆန်းပါဟာငါကာကွယ်ရေးတစ်ဖက်ဝင်ရောဖြစ်နိုင်သေးလားလုံးဝမဖြစ်နိုင်ဘူးလေတွေ့ရတဲ့အပြစ်ခံမဲ့ပုံစံကြီးကိုမိနာလို့ဖြစ်အောင်လုပ်မဲ့ဆိုမှကွာဒီပုံစံကြီးနဲ့ဘာဆက်လုပ်ရမှာလဲဟာဟိုမှာတားမြစ်နေမြေပဲအဲ့နေရာကိုဝင်ပုံလိုက်ရင်ရှာမတွေ့နိုင်တော့ဘူးရုတ်တရက်ခက်ကလည်းတကုတ်ခုလာနေတယ်ကွာကာကွယ်ရေးတစ်ဖွဲ့လားမဟုတ်ဘူးမြကြီးတဲကလာနေတာအဲ့ချိန်မှာပဲခိုက်ကျူကောင်ကမြကြီးတဲကနေထွက်လာခဲ့တယ်အချက်ပေးတန်ကြောင့်မိနာတို့လည်းဘာလဲဟာနောက်တစ်ကောင်လားအဖွဲခွဲပြီးလိုက်ကြစို့လူထဲရောက်နေတဲ့ခက်ကတို့လည်းငါတို့တိုက်ခိုက်ခဲ့တဲ့ခိုက်ကျူကောင်နဲ့အတူတူပဲအဲ့ဒါကိုသိနေတာလားဒါပေမဲ့စီနီယာကြောင့်လူတွေထွက်ပြေးကုန်လို့မြို့ကတော့ဘေးကင်းသွားပြီအချင်းရှိတုံးဒီကနေလက်ကြဆုမြို့ထဲမှာတော့ပိတ်မိနေတဲ့တာမီနှစ်ယောက်စီကိုခိုက်ချူကောင်ရောက်လာခဲ့ကကောင်မလေးကိုစောက်ဖို့လို့တော့ခက်ကပေါ်လာပြီးကဲတင်ပေးလိုက်တယ်။ဝေါ့အတော်စွမ်းနေတာပဲအဆင်ပြေရဲ့လာညီမဟမ်ကြောက်သွားတာလား Sorry ပါခင်သွားအောင်ပြုတ်ပြလိုက်မယ်။ဟာပူဆိုးသွားပြီထွက်သွားပေးမယ်မကုန်နဲ့တော့အချီကောင်ကရောက်လာတော့သူ့ရဲ့အမိကိုပါကဲတင်ပေးလိုက်ပြီးစိတ်မပူနဲ့မိသွားယုံမှာခိုက်ချူလည်းပြန်ထလာတော့ဒီညကိုမင်းနဲ့အက်ခဲ့မယ်ဘာလို့မလို့လဲရှက်တီတော့မလို့လေခက်ကလည်းရှက်တီပေးလိုက်တယ်မချခင်ဒီကိုကောက်ကွေးတစ်ဖက်ရောက်လာတော့မယ်ငါလည်းချက်ချင်းသွားမှာမို့လို့စိတ်မပူနဲ့ဂျေဇူးပါခိုက်ကျူကြီးခက်ကလည်းငယ်ဘွားကမီနာနဲ့ကစားခဲ့တာကိုပြန်တွေးမိသွားခဲ့ပြီးအီချီကာဝါငါလည်းမလျှော့သေးဘူးသူမနဲ့အတူရက်တီမယ်ဘူလာပုံစံကိုပြန်ပြောင်းနိုင်ခဲ့တယ်မီနာတို့ရောက်လာတော့ခိုက်ကျူကောင်ရဲ့အစိတ်ပိုင်းတွေကပြန်ကျင်းနေခဲ့ပြီးဘာဒီဖြစ်သွားတာလဲသမီးမြင့်ခဲ့တဲ့ပုံစံကိုပြောပြပါလားစိတ်မပူနဲ့ငါကအားလုံးကိုချင်မုံပေးမယ်စင်နာတက်တဲ့ခိုက်ကျူကြီးကိုတော့မချင်မုံပါနဲ့သူကမင်းကိုကယ်တင်ခဲ့တာမို့လို့ပါမီနာလည်းအံ့ဩသွားခဲ့တယ်နောက်၃လအကြာမှာတော့အဲ့တဲ့ရင်ကရုတ်တံမှာပါလာခဲ့ပြီးကျုံ့အချီကပါရောက်လာတော့စီနီယာကတော့နာမည်ကြီးနေတာပဲကာကွယ်တက်ဖက်လွတ်သွားတဲ့ခိုက်ကျူဆိုလို့စီနီယာတက်ဝဲရှိတော့တယ်အခုဆိုရင်ဂျမန်တနိုင်ငံလုံးရဲ့အလိုရှိဆုံးသူဖြစ်နေပြီဟဲ့အောင်မင်းနဲ့ခက်ကာတွတ်စာရောက်နေတယ်ခက်ကာကမနေ့ပိုင်းတာဝန်ကြလို့အလုပ်ခွင့်ကိုရောင်းနေပြီသူ့ကိုတော့ပေးလိုက်အောင်အောင်စင်းအောင်ထွက်နေပြီလားဟခက်ကာကနှစ်တိုင်းဝင်ဖြစ်နေကြလေထုံးစံအတိုင်းနှစ်သိမ့်ပွဲလုပ်ပေးရတာပဲကွာစကူထုတ်ကြည့်လိုက်တော့ကာကွယ်တက်ဖက်ဝင်ခွင့်ပထမဆင့်ဆောင်မေးပွဲကိုအီချီကာဝါကအောင်သွားခဲ့ကခက်ကာလည်းအောင်သွားတာကြောင့်ပြောပြဖို့အတွက်လုပ်ငန်းခွင့်ကိုထွက်လာခဲ့ပြီပထမဆင့်အောင်သွားပြီစီနီယာတကယ်ကြီးလားဘာလို့ခိုင်းချီပုံစံဖြစ်နေတာလဲဟပုံစံပြောင်းသွားတာကိုမသိလိုက်ဘူးလေအခုရပြီလားမရသေးဘူးငါနဲ့စီနီယာကခိုင်းချီဒုက္ခတဲ့ပုံစံနဲ့ချင်းထဲလိုက်လို့ငါတို့ကမရင်မိကြသေးဘူးကျော်ထာကခမားဟာဒါနဲ့တိတ်မပြောသလိုပဲနော်ငါကဒုတိယဆင့်မှာအမြဲကြနေတာလေဒီလိုပုံစံနဲ့ဒုတိယဆင့်ကိုဆက်ဖြစ်မှာလားအေးထင်ကျုံထားမှာပေါ့ကွာပထမဆင့်ကစာရွက်ပေါ်မှာဆိုပေမဲ့ဒုတိယဆင့်ကကာကွယ်ရေးတစ်ဖက်ဝင်နေနဲ့ဖြစ်ရမှာနော်တင်းဥမှထွက်သွားရင်အကုန်လစ်ပြီအဲ့လိုဆိုရင်လည်းဝင်ဖြည့်ရမှာပဲလေ၃လအတွင်းလေးလာခဲ့ပေမဲ့အခုဒီပုံပြောင်းတဲ့နီးကိုမသိသေးဘူးခုဆိုရင်900အသက်က32ဒီတစ်ခါက900တော့နောက်ဆုံးခွင့်ရေးပဲဒါဆိုရင်ကျွန်တော်တို့ကပြန်ပက်တွေပဲနော်အေးပေါ့ကွာနောက်ဆက်ရက်အကြာမှာတော့ခက်ကာတို့လည်းဒုတိယဆင့်ဝင်ခွင့်ဆောင်မီဘက်နေရာကိုရောက်လာခဲ့ကြကဝေါမိုက်လိုက်တာဒီနေရာကကောက်ကွဲတက်ဖွဲ့ရဲ့တချီကဝါအခြေဆိုင်စကန်ပဲဒီနေရာမှာပုံပြောင်းရင်တော့လစ်မှသေးကြတယ်ဆောင်မီဘက်ဖြည့်ဆိုမဲ့လူတွေလည်းရောက်လာနေကြပြီကဲငါတို့လည်းဝင်ကြစို့ဦးလေးကြီးဟမ်ဘယ်ကဆောက်ကလေးလဲငါကအခုမှ32ပဲရှိသေးတာဟာကောက်ကိုဖယ်ပေးပါအောင်အဲ့နေရာကိုလိုချင်တယ်နေရာတွေကအများကြီးပဲလေပြန်ကောင်းစေတဲ့နံပါတ်9မို့လို့ပဲငါ့ကိုလာရှုပ်နေရလားနည်းနည်းဆုံးမပေးရမယ်ထားလိုက်တော့ကို့ဘာသာပဲရွှေ့လိုက်တော့မယ်စော်လေးလက်သူမရဲ့အစွမ်းနဲ့ကောက်ကိုဖယ်လိုက်ကဟာကျန်းလာပြီလားကုမ္ပဏီကတော့သွားပြီကွာနေကဘာတူလဲဖြည့်ဆိုသူအမှတ်စဉ်2016ရှီနိုမီယာခီခိုရူပဲခိုင်ချူတွေကိုရှက်တီးရတာကြိုက်တယ်ဒါနဲ့ဦးလေးကြီးရဲ့ခန္ဓာကိုယ်ကခိုင်ချူနဲ့နေကြနေတယ်နော်အဆုံးထိရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်